အဲ့ဒါလို့ကုသိုလ်ကောင်းမှုလုပ်ပြီးတော့စုပန်တဲ့အခါမှာစုပန်တိုင်းရနိုင်သလားလို့ဆိုလို့ရှိရင်ရနိုင်တဲ့အရေးအချင်း၅မျိုးမှတ်သားဖို့လို့လောကလူတွေမှာဆူတောင်းနေကြတာပဲမြန်မာလူမျိုးတွေလည်းပဲဆူပေးဆူတောင်းဆိုပြီးတော့ဆူတောင်းကြတောင်းရုံတောင်းစဉ်ဖြစ်တဲ့ဩဃတနဲ့တောင်းတာကတော့ဒါတောင်းရုံတောင်းစဉ်တောင်းတာပေါ့ကိုလိုချင်တဲ့ဆုတည်တည်ချာချာတောင်းပြီဆိုတဲ့အခါမှာထိုတောင်းတဲ့အတိုင်းပြည့်စုံဖို့ရတဲ့အတွက်ကိုယ်တဏ္ဍာမှာဘာတွေရှိဖို့လိုအပ်တယ်လဲဆိုတာသိထားဖို့လိုအဲ့ဒါကဘာလဲလို့ဆိုရင်နံပါတ်1ကယုံကြည်ချက်တတ်တာရှိရမယ်နံပါတ်2ကကိုယ်ချင်းသီလနဲ့ပြည့်စုံရနံပါတ်3ကတရားဓမ္မကိုကြားနာဘူးတဲ့ပုဂ္ဂိုလ်ဖြစ်သူတော်ကောင်းတရားကြားနာတယ်ဆိုတာအမြဲတမ်းတန်ဖိုးရှိကိုယ်စိတ်ရဲ့ဥတည်ချက်မှန်ကန်မှုကိုရရှိစေဒါကြောင့်မို့လို့အပြစ်ကင်းတဲ့ပညာရက်တွေနဲ့ပတ်သက်ပြီးတော့ကြားနာဘူးခြင်းဆိုတဲ့တုတ္တဆိုတာရှိရနောက်တစ်ခုကစာကားဆိုဆွန့်လွတ်လှူဒန်းမှုတစ်ခုခုရှိရနောက်တစ်ခုကတော့အသိပညာစဉ်းစားဉာဏ်ပညာထက်သန်တဲ့ပုဂ္ဂိုလ်ဖြစ်အဲ့ဒီ၅ချက်ပြည့်စုံပြီဆိုလို့ရှိရင်တောင်းတဲ့ဆိုတာပြည့်စုံတယ်ဒီလိုခေါ်တာအဲ့တော့ဘုန်းကြီးတို့တွေဆူတောင်းမယ်ဆိုလို့ရှိရင်ဒီ၅ချက်ကိုယ့်ကိုယ်ရှိမရှိပြည့်စုံမှုရှိမရှိကျွတ်တင်ပြီးတော့စဉ်းစားထားဒီ၅ချက်နဲ့ပြည့်စုံပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ဆူတောင်းမှုဟာပြည့်ပြည့်စုံနိုင်တယ်လို့ဒါဘုရားမြတ်စွာဟောကြားတဲ့ဒေသနာတော်ပဲသင်္ခါရုပပတ္တိသုတ်မှာကြည့်ပဲဆိုလို့ရှိရင်ဒီအချက်၅ချက်နဲ့ပြည့်စုံလို့ရှိရင်တောင်းသမျှဆုတွေတချို့ကတော့ထင်ကြတယ်ကိုယ်မှရှိရမယ့်အည်ချင်းကိုအဓိကမထားဘဲနဲ့ဆူတောင်းပြည့်မြတ်စွာဘုရားသွားဆူတောင်းရင်ဆူတောင်းပြည့်တယ်လို့ထင်တယ်ဘုရားဆိုတာကတော့ဆူတောင်းပြည့်တာကြီးပဲဆူတောင်းမပြည့်တဲ့ဘုရားလို့ရှိပါမလားဘုရားကိုယ်တိုင်ကဆူတောင်းပြည့်လို့ဘုရားဖြစ်လာတာပဲလေသို့တော်လူကနာမည်ပေးထားတယ်ဆူတောင်းပြည့်ကိုတော်ကြီးဆိုပြီးတော့နာမည်ပေးထားတယ်နာမည်ကတော့အမျိုးမျိုးပေးကြတယ်အလိုတော်ပြည့်တို့သန္တာတော်ပြည့်တို့နော်အဲ့ဒါလူတွေကနာမည်ပေးထားကြတာအဲ့တော့တကယ်အလိုတော်ပြည့်ခြင်းရင်သန္တာတော်ပြည့်ခြင်းဘယ်သူမှရှိရမယ်အင်္ဂါရက်တွေတော့ကိုယ်မှရှိအဲ့ဒါကိုမမေ့ဖို့အရေးကြီးတယ်အဲ့တော့မြတ်စွာဘုရားကတော့ဘယ်ဘုရားပဲဖြစ်ဖြစ်ဆူတောင်းပြည့်မဲ့ဘုရားကြီးပဲနော်သို့သောဆူတောင်းပြည့်မပြည့်ဆိုတာဘုရားပေါ်မှာမူတည်ဘူးတလွဲလူတွေကထင်နေကြတာဆူတောင်းပြည့်ဘုရားဆူတောင်းမှဆူတောင်းပြည့်တယ်လို့ထင်တာကိုကအဓိကဟာအဲ့တော့ကိုကသာအဓိကဆိုတာဒီဘုရားကဆူတောင်းပြည့်တယ်ဟိုဘုရားကဆူတောင်းမပြည့်ဘူးဒီဘုရားကဆူတောင်းပြည့်တယ်နဲ့ဆိုပြီးတော့ဘုရားကိုသွားပြီးတော့ပြောကြားနေတာဒါမှန်ကန်မှုမရှိမှန်ကန်မှုမရှိမှန်ကန်မှုမရှိပြီပဲလို့ဒီနေ့အဲ့လိုပြောနေကြတာတွေကများနေတယ်အဲ့တော့မှန်ကန်မှုမရှိတာကကိုဖြစ်နေတယ်နော်အဲ့တော့ဘုရားစီမံဆုတောင်းမယ်ဆိုရင်ကိုယ်မှာလိုအပ်ချက်ဟောဒီ၅ချက်ပြည့်စုံတတ္တာတဲ့သီလတဲ့သုတ္တတဲ့စာကတဲ့ပညာတဲ့မြတ်စွာဘုရားကိုယ်တိုင်ကဒီ၅ချက်နဲ့ပြည့်စုံရင်တောင်းတဲ့ဆုတွေပြည့်စုံတယ်လို့ဟောထားတယ်အဲ့ဒီထဲမှာသုတ္တန်တစ်ခုမှဆိုရင်ဣစ္ဆတိဘိက္ခဝေသီလဝတ္တောစေတောပဏိတိကိုချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့ရည်စူးတောင်းတချက်ဟာပြည့်စုံတယ်လို့အတိအကျဟောထားတာဒါပြည့်စုံနိုင်တယ်လို့ဟောတာမဟုတ်ဘူးပြည့်စုံတယ်လို့ကိုဟောတာဣစ္ဆတိဘိက္ခဝေသီလဝတ္တောစေတောပဏိတိကိုချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့စုပန်ရည်တန်တောင်းတချက်ဟာပြည့်စုံတယ်။ဘာဖြစ်လို့ပြည့်စုံတာတော့လို့ဆိုတာကိုမြတ်စွာဘုရားကဆက်ပြီးအကြောင်းပြတာဝိတုဒ္ဓတ္တသူ့မှာကာယကံဝစီကံနေစင်ကြဲနေလို့ပဲ။ဟောအဲ့ဒီစကားကိုထောက်ရင်ကိုယ်တိုင်ကမစင်ကြဲဘူးဆိုရင်တော့ပြည့်စုံမှာမဟုတ်ဘူးပေါ့။စင်ကြဲဖို့ရမတ္တမအရေးကြီးတယ်။ဟောအခုတတ္တသီလသုဒ္ဓဆာကပညာလို့ဆိုရင်ဒီ၅မျိုးနဲ့ပြည့်စုံပြီဆိုရင်ကိုတောင်းတဲ့ဆုပြည့်စုံမှုရအမှန်တမ်းသိချာ